နေ့29ရက်5လ2021ခုမွန်ပြည်နယ်မော်လမြိုင်မြို့အာမြတ်မုနီမြတ်စွာဘုရားရှိအနည်းနဲ့အမတဒါနဓမ္မဒါနတရားအလူပေါင်းစုပြီးတော့ညစာတဲ့မိသားစုမှာရှိလို့မိသားစုကဥဆောင်ပြီးတော့အာမြတ်မုနီမြတ်စွာဘုရားကောင်းကအဖွဲ့နဲ့အားလုံးတရားဓမ္မတွေပေါင်းစုပြီးကောင်းမှုပြုတဲ့မြေတာလူပေါ်စနေတနင်္ဂနွေဒီလိုဒီအဲ့တော့ဘုရားဟောတော်မူခဲ့တဲ့တရားတော်ပေါင်းမြောက်များစွာတဲ့ကခန္ဓာဘဂတန်ယုပါဠိတော်အာဂေါတိကသုံးတဲ့ဒါရှိခောတိကပထမသုတ်တံကိုအရှိခံပြီးတော့ဟောကြားနာကြားညွှန်ကြားမှာဖြစ်ပါတယ်သုတ်တံလေးတကူအရှိခံပြီးတော့လုပ်ပြီးတရားလေးတွေကိုနာဂတရားနာခန္ဓာဉာဏ်နဲ့ပြီးဟောကြားနာကြားညွှန်ကြားရမှာမို့လို့ဒီတရားတော်မြတ်ကိုဟောမိပြီးတော်မူခဲ့ပါသောဘုရားရှင်ဤဘုံတော်မဆဘုံတော်တန်တကာဗုဒ္ဓံလုံးသက်တိပွားများကြမယ်လို့ရှိပြီးဘုရားအာယုံပြုတရားတရားသံဃာယရဏမြတ်သုံးပါးကိုပူဇော်ပါမယ်ဘိလောကကာယကံဝစီကံမနောကံဖြင့်ပူဇော်တဲ့အခါမှာတို့ရကရမမိယကာယကံမနောကံဖြင့်အာယုံလေးပြုထားပြီပါနမောဗုဒ္ဓသနမောဓမ္မသနမောသံဃသဗုဒ္ဓသသစ္စာလေးတံတရားမှန်ကိုဤသို့ဓမ္မအနိမကံကိုရောရင်ဇာဝေထုထုဤသိမြင်တော်မူတတ်ပါပေချသောဗုဒ္ဓလျှောက်ဆုံးကိုပါလုံးနဲ့ပြည့်စုံကြောကြရှင်တော်မြတ်ဘုရားအားမေယမာကံသန္တရာဝေဒနာမျိုးမှလွတ်မြောက်ရမှာမြတ်နိဗ္ဗာန်ကိုဤတန်တောင်းတအာတိတဖြင့်ဘုရားရှင်တော်မြတ်ဘုရားလေးသိရှိနေကဘာတိပါရမီဖြစ်ခြင်းတို့သဗ္ဗညုတဉာဏ်တော်မြတ်ကြီးကိုရတော်မူကသစ္စာလေးပါးမြတ်တရားကိုဩဘောညွန်ပြပေးသနာတော်မူခဲ့ပါသောမြတ်စွာဘုရားအားမေယမကံသစ္စာလေးတံတရားမှကိုသိတော်မြင်လို့မျက်မှောက်ပြုလို့ကြဘုံတော်ဘုရားတပည့်တော်တို့သည်နမောရှိခိုးရပါတော်သည်မြတ်စွာဘုရားဓမ္မသာမိတ်မေတိတဲ့ပုဂ္ဂိုလ်တို့ကိုယဉ်ကျေးသိဝေလာသည့်တိုင်အောင်သောဆောင်တော်မူတဲ့သောတတိရှိသည်ဖြစ်၍မေလေးတံဘုံလေးတံနိဗ္ဗာန်ပရိယတိဆေပါသောတရားတော်မြတ်တဲ့တကဝဓမ္မကံပေါင်း8400သောတရားတော်မြတ်ပေါင်းအားမြေယမကံသန္တာဝေဒနာညွတ်မှလုံလောက်ရမှာမြတ်နိဗ္ဗာန်ကိုဤသာတောင်းတအာတိသဖြင့်ဘုရားရှင်တော်မြတ်ဘုရားဟောပေါ်ညွန်ပြသောတရားတော်မြတ်ကိုနိုင်မှန်သားလက်ရှိရပါပြီဘုသောဘုရားတပည့်တော်တို့သည်နမောရှိခိုးရပါတော်သည်မြတ်စွာဘုရားသံဃာတမေနတိသောပုဂ္ဂိုလ်၄ယောက်ဘုဒ္ဓတိသောပုဂ္ဂိုလ်၄ယောက်မေနတိယောက်ဘုဒ္ဓတိယောက်ကျင့်ကြံပွားများအားထုတ်နိုင်မှသာလေးရှိရပါပေဘုသောဘုရားတပည့်တော်တို့သည်နမောရှိခိုးရပါတော်သည်ရှင်မြတ်တို့ဘုရားနမောဗုဒ္ဓဂုဏ်ဓမ္မဂုဏ်သံဃာဂုဏ်ဒီဟုသောဘုံတော်ကိုမှန်ကားရှိခိုးဥညွှန်ကြပါတော်သည်မြတ်စွာဘုရားဘုရားတရားဟောကြားတရားနာယူကြမယ်တရားရှိတဲ့
Litten shine kabadate, sitten shine kabadate, asai shouting shine kabadate, arami chijin biro, yachi lagete, tabe nyuta nyandochi. To tabe nyuta nyando myaji ko, yaro muda niga sa biro. Ni maanya maa, opo nyomya vedana do mugete teya do ha tissa leva no. To tissa leva di, oyo Satipatthana leva ko ashikhan thabi do, chinto ya do teya phit ba. Tissa leva teya ko tibo atwe. Satipatthana leva ko ashikhan thaya ba le. Kaya Vedana Siddha Dhamma Sule Satipatthana leva ko ashikhan thabi do, chinto la do puggol ye siddh ha nunya ba. Satipatthana sule teya ka siddh ko nunya le, siddh ko athei mwe le, mimi ye siddh ko alone တည်ငြိမ်အေးချမ်းစေတတ်တဲ့တတ်သိရှိတယ်။ဒီသတိပဋ္ဌာန်တရားကဘာကြောင့်လဲဆိုရင်ကြမ်းတမ်းသောကိုယ်အမူအရာမဖြစ်တော့ဘူး။နော်။ဒီသတိပဋ္ဌာန်တရားကိုပွားများတဲ့ပုဂ္ဂိုလ်ကြမ်းတမ်းသောကိုယ်အမူအရာမဖြစ်တော့ဘူး။ကြမ်းတမ်းသောနှုတ်အမူအရာဒီအာနေကျမ်းတမ်းသောစိတ်အမူအရာတွေမဖြစ်ဘူးအဲ့ဒီတော့ကျမ်းတမ်းသောကိုနှုတ်စိတ်ဟာဤသတိပဋ္ဌာန်တရားကိုရှေ့ခံထားပြီးတော့ကြိုးစားပွားများအားထုတ်ရတဲ့တွေ့တာကြောင့်ကိုယ်အမူအရာတွေလည်းသိမွေ့လာတယ်နှုတ်အမူအရာတွေသိမွေ့လာတယ်စိတ်အမူအရာတွေသိမွေ့လာကိုနှုတ်စိတ်သုံးပါးလုံးတိမ်မွေ့လာတဲ့တွေ့တာကြောင့်မိမိရဲ့စိတ်ထဲမှာကြံ့ကြံ့တန်းတန်းပြုရမယ့်အမူအရာတွေကိုမပြုချင်တော့တရားကလေမှန်ပါဗျာဒီတရားအသိဉာဏ်ရှိတာတဲ့ပုဂ္ဂိုလ်တွေပေါ့တတိပဒံတရားကိုရှင်းခံထားပြီးဒုက္ခသစ္စာကိုပိုင်ပိုင်နိုင်နိုင်သိလာမယ်သမုဒိယသစ္စာဆိုတဲ့ပယ်လေးပုံရောက်စီနေတဲ့သမုဒိယသစ္စာချက်ချပြီးတော့ပွားများလို့လည်းစိတ်မရှိတော့သမုဒိယသစ္စာအာယုံကိုဘဝတန်တရာမှာကြမ်းတမ်းစွာမပြုလို့တော့အပယ်လေးပုံကိုရောက်စီနေတဲ့သမုဒိယသစ္စာမပြုဖြစ်တော့ကြောက်လာတယ်နော်ဒီမေဃသစ္စာဆိုတဲ့တတိအပမဒတရားကိုလက်ကင်ထားပြီးဖန်ဖန်ထပ်ထပ်ကြိုးစားပွားများလာတဲ့တွေ့တာကြောင့်အဲဒီတော့မိမိရဲ့စိတ်စဉ်ထဲမှာအကုသိုလ်တွေကပါပြီးတော့အဲ့တော့အကုသိုလ်ဖြစ်เสียနေဟာဆုပ်ယုပ်လာတယ်ကြမ်းကြမ်းတမ်းတမ်းအကုသိုလ်ပြုရမှာကိုမပြုဖြစ်တော့စိတ်ထဲအကုသိုလ်ပြုရမယ်တို့ဒီမပြုဖြစ်တော့ဘာဖြစ်လို့လဲဆိုတော့တကယ်လို့ကြမ်းတမ်းသောအကုသိုလ်အမူအရာကိုပြုလို့မိရင်ငါပင်မနဲ့ကိုပင်မနဲ့သိရ
Generally, look, sick or payment, yoga, payment. Patama, sick or payment. Jinema, Monja, Bipsha, Jin Mora, Agudo Zikali. Eddie Agudo is Senabara, Dota, between Nabamo. Dota said the cook. But he got to the good way, Sanjay Vega Agudo. No? Good way, Sanjay Vega Agudo. To Agudo, Ayomega, Sima Agudo, Chanta TV, Tani Sui. To Bogoye, Sega, Yana. Hold. Then I never duty for no. Maybe I never duty. Duty means so duty like that Shima. Tigoli on sun and cheated. Don't know. Tigoli the tongue and do the kama. Don't know. But you know, the idea and any way to be so sick about it. Where are you about me? No? Where are you about that? I go to Iron Bomb. Bomb no, Bomb budget. Shiny to Abu Dadia, Bego Young and Caption. A very bobo Yosi and Abu Gandati, the Pichi Miana, to Abu Iola, Coco, Chesita. Hola. Abu Doga, Coco Balone, Cheside, Abu Iola, Pawa, Cheside. Pawa, amendment. Myanmar Seko, payment season, this season, Abu Sina, Data, Pawa, the two logo, Dogari Wago, Yam, Swiss on water. No? Other one than Damata, Barihan, this sort of book. They are Adina to duty machine Boko. They are the duty machine Boko. Singing is honey, so you love it. The young woman, the doctor, so you love it. The young woman, Lisa, so you love it. The young woman, Lisa, so you love it. A yellow say me, yet not tired alone on the whole. No? Yerena Chaya Naruma, Yerena Doma, Ayu. Jokwe Wami, so Yehan Pipi, Luwe Pipi, Machidi and Loki, Chipo. You don't think that what you don't mean, you don't think that was out of your neighbor. That's all. Maybe I say that. And Yeran, good Ayu Lopsi. Aduchi Miyama Danyaki, Paya Boma, Dinu, Gradati, Tea Boma, Ali Tindi, Dana Boma, Dinu, Gradati, Etalo Paya Boma, Dea Boma, Dana Boma, Yerena Boma Boma, Dinu Lisa, Jatati. Maybe as a Tema Gino said that Jata did, Gino Lisa said that Jata did. Machine alone payment. Gino Lisa that Jata did, Alcona me so Topoca. Gillian machine. Second, say Gillian. I never say Gillian the letter of the Satan. There is so many beauty. Okay, now. The Libra of the Kaluba, the Nago, Muyaru, the dinner can be cheating.
Vedana Kanzana Vedana Lipo. Kauna Kanzana Vedana Makauna Kanzana Vedana Kauna Makauna Kanzana Vedana Wanda Vedana Wanda Vedana Majina Vedana China Vedana China Vedana no Majina Sura Vedana no Majina Sura Domana Vedana Domana Dia Telegoga Domana Telegoga Dota Dota Goya Domana they China Vedana Jana Loba Goya No Eddie Loba Pisi Dota Pisi Bo Say Kema Di aku tu ayo ni aku kalau disui, canda adalah siapa? Siapa. Ini kalau tu lepas aku kau kami dah kau yang mina, kau yang miba ni kau mana, awak jadi khana wali kono, abiga khana wali kau kami dah aku tu siapa disui. Ujar pada mana betul pemanya ada? Ini kau yang pemanya, nah? Mimi goreng payment yang sulai kerana buat tu payment sih jadi jatah jika aku tu. Saya kau menjadi no boleh. Saya menjadi no sulai kerana buat tu saya di aku tu menjadi no kan sini dah beda jauh. Tu menjadi no aku tu kan di sini jauh macam mana jauh. Sini jauh mana dia kan kamu dia des. Okey kan? Sini jauh mana dia kan? Kamu dia des. Kemudian desa sudah sia-sia ada jangkau. So kemudian desa kanda di pampang ada pampang macam ni suyi. Kemudian desa yang cima juga pada desa jadi. Jauh makam lu jauh. Okey kan? Ini ini ada kau siapa tengah jual lagi, miau siapa jual lagi sudah. Jika ramai saja asal tabi kami tabi kok jadi nama elah kudu lah aku tu kudu biasa okey lah kudu di biasa bayi tu kalau jauh kami tu jika ramai dia seksema sirna terjadi di pola kudu pilu saja okey lah tu kudu pilu tu dia sirna tu ah Pali lo, kita malu jauh itu, tu kan malu kalau pun. Susinya tu sei, asik deh. Kudu lo belu kawali. Susinya tu ah. Sulam susinya, hari ini lagi loba dosa mua susinya. Tu ah, aloma biasa nabu. Aloma adoda suje, kudu hei tomane kan. Buddha pada ma aloba ne adoda sude kudu nampak tak saune. Bila ma dia ananda keliru jana niat lesima amwa sude. Pinying diri sendiri sudah pinyang yang liga tegurun nonsho di piadi. Kasunya ini dia nama ini dalam tu sini ini dia negara mana tanah ma kudu hitung maka singguan ni dia tidak ada tu pusing dan singgo. Saya itu kau lepas. Kusin dan cinta sirena, kudu sirena, kudu baru kau le sirena. Aku tu le sirena no. Aku tu ane sirena, kudu ane sirena. Tu aku tu sirena kan menye. Aku tu sirena apa benda? Menye tu aku tu nama aku tu. Aku dalam tahu zandoka wimbaga lekana. Aku tu sudah tahu dia ni. Tahu saja kau bangga lekana jadi dewa bisi makau tu juga pergi lekana siapa bi. Aku tu sudah ni jadi dewa bisi makau tu juga pergi lekana siapa. Lekana mana itu bawa bolu deh. No, aku tu sudah ni jadi lekana bido. Tu abis sih dia dah cukai lah, cukai ni bau cukai ni, makau tu cukai ni, tu cukai dia kan dia aku kan dia kan lu bayar aku. Aduh ni kerja terasa nama aku tu surah aduh kerja aku, okey lah.
တိအဖြစ်ရှိသွားခဲ့သူကတတိပဲအကုသိုလ်တတိနော်ကံပဲပြလို့မရဘူးသဘောအပြင်တကယ်ချင်းရှားရှိတယ်ပုဂ္ဂိုလ်သိတယ်လေလို့ပြီးအကုသိုလ်ပြုသောပုဂ္ဂိုလ်သိဟုတ်ကဲ့မှန်ပါဗျာဘယ်လိုပုဂ္ဂိုလ်သိတယ်အကုသိုလ်ပြုသောပုဂ္ဂိုလ်အကုသိုလ်ပြုသောပုဂ္ဂိုလ်သိအဲ့ဒီအကုသိုလ်ပြုလုပ်တော့မယ်ဆိုစိတ်ထဲမှာလေးလာရင်ထဲမှာလေးလာဘုရားဗဒမကာယောမတုတဲ့ကစားတော့ကိုယ်အနေထားကလည်းပဲလေးလာထိုင်မှန်းလာစိတ်ပိုင်းဆိုင်ရာကလည်းပဲနောက်ကျူလာမကြည်မနှက်ဖြစ်လာဟုတ်ကဲ့လားမှန်ပါဗျာထိုအချိန်မှာကြမ်းတမ်းသောကိုယ်မူရာတွေဖြစ်ရောကြမ်းတမ်းသောနှုတ်အမူအရာတွေဖြစ်ရောဘာဖြစ်လို့ကြမ်းတမ်းသောကိုယ်အမူအရာနှုတ်အမူအရာဖြစ်ရတယ်လဲလို့ပြီးရင်ကြမ်းတမ်းသောစိတ်ကြောင့်ဟုတ်ကဲ့လားမှန်ပါဗျာအဲကြောင့်ဘုရားစာကြည့်တော့အရိယာသူတော်ကောင်းတို့ရဲ့နှလုံးသားဟာနူးညံ့တယ်လို့ဆိုတဲ့တရားဓမ္မတွေဘာဖြစ်လို့နူးညံ့သိမ်မွေ့ကြတယ်လဲလို့ပြီးရင်ကုသိုလ်စိတ်နဲ့ပေါင်းနေလို့ဟုတ်ကဲ့လားဘုရုဇဉ်တို့ကြမ်းမြန်တော့ကျမ်းတမ်းနဲ့ဘာအာယုံနဲ့ပေါင်းလို့အာဟုသို့ဖြစ်เสียတွေကိုတွေးတယ်အာဟုသို့ပြုလုပ်เสียတွေကြံစီတယ်အာဟုသို့ဖြစ်မဲ့လုပ်ငန်းတွေကိုပဲပြုလုပ်လာထိုရှိမှနှလုံးသွေးရနောက်သွားရှာဒီဟာရဝတ္ထုရင်ရိုက်တဲ့ထဲမှာရှိတယ်လေရင်ရိုက်တဲ့ထဲမှာရမတ်ရဝတ္ထုယူကနောက်ကျူသွားရှာနောက်သူတခါတည်းအသားဆေးရည်လို့ဖြစ်လာအသားကိုဆေးတယ်အသားဆေးရည်လားဟိုဆန်ဆေးရည်နဲ့မတူဘူးလေနီနီရဲရဲကြီးဟုတ်လားအဲ့ဒါနောက်သူဒီနှလုံးသွေးအိုင်လေးကတလက်ဖက်လောက်ကြည့်နှလုံးသွေးအိုင်ထဲမှာပြောင်းလဲသွားချာစိတ်ပြောင်းရင်နှလုံးသွေးနဲ့နှလုံးသွေးအိုင်လည်းပြောင်းစိတ်ကညှို့ညံ့တဲ့အခါမှာနှလုံးသွေးအိုင်လေးကကြီးလာဒီကုသိုလ်နဲ့ပေါင်းတဲ့အခါလေးကုသိုလ်အာယုပေါင်းတဲ့အခါမှာနှလုံးသွေးအိုင်ထဲမှာနှလုံးသွေးကြီးရွှေရောင်လိုတောက်ပါကြီးဖြစ်တခါရဖြူပွေးပြီးတန်းစင်နှလုံးသွေးကဒီစိတ်အနေထားပြီးတောင်းလွှဲရတောင်းလဲလို့တရားအတိအကျရှိနေပြီခန္ဓာကိုယ်ဉာဏ်လေးနဲ့ကြောင်းကြဆိုင်ပြီးကြည့်ပြီးတော့ခန္ဓာအရှိနဲ့ဉာဏ်ပြီးနဲ့တိုက်နေတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာကြီးပြီးတော့ရှုစင်တန့်ရှင်းနေတယ်စိတ်နော်ထိုအချိန်မှာဘာစေတနာဖြစ်နေလဲကုသိုလ်စေတနာကုသိုလ်ဆိုတာကကုသလအနာဝိဇ္ဇဒုက္ခဝိပါကလက္ခဏာဟောကုသလကုသိုလ်ဆိုတဲ့သဘောတရားလေးကအနာဝိဇ္ဇဒုက္ခဝိပါကလက္ခဏာအပြည့်မရှိခြင်းကောင်းသောယုတ်ဝိခြင်းလက္ခဏာရှိပါ၏ကုသိုလ်ဆိုတဲ့ဓာတ်တတိကလေးကဘာအပြည့်မှမရှိဘူးလောဘအပြည့်အနာစာဒေါသအပြည့်အနာစာမောဟအပြည့်အနာစာတွေလုံးဝမရှိဟုတ်ကဲ့လားဟုတ်ပါဘူးအပြည့်ကင်းမဲ့နေတဲ့စေတနာကလေးဖြစ်နေတယ်ကုသိုလ်စေတနာတွေကလေအပြည့်ကင်းမဲ့တဲ့ကုသိုလ်စေတနာဓာတ်တတိကလေးကခန္ဓာကိုယ်ကိုများထောက်လိုက်တဲ့အခါမှာဒီယုတ်ဒီနာဒီခန္ဓာ၅ပါးလို့စက္ကမအမြဲမပြတ်တရားစဖြစ်နေတဲ့ပြည့်နေတာကိုတွေ့တယ်ရုပ်ကိုပဲထောက်ကြည့်ဝေဒနာကိုပဲထောက်ကြည့်နော်စိတ်ကိုပဲထောက်ကြည့်သဘောကိုပဲထောက်ကြည့်သတိပဋ္ဌာန်၄ပါးမှာဘယ်သဘောလေးပဲထောက်ကြည့်တတိလေးကံကြီးကြောင်းကြဆက်ကြည့်တော့သူ့သဘောသူဆောင်နေတာမှန်ပါဗျာတနည်းအားဖြင့်ရားတာပေါ့နော်ရားတဲ့နေရာလေးကိုစိတ်ညှို့ပြီးဖောက်ပြန်နေတယ်ရားတယ်ဆိုတာပညာကိုပရမတ်နဲ့ပြောရင်ဟောက်ပြန်နေတယ်ရတယ်ပြောတောင်းတယ်ပြေးတယ်ညာညောင်းတယ်ညာတယ်ကြိုက်တယ်ခဲတယ်အောင်းတယ်ပူတယ်ပြေးတယ်အဲ့ဒါလိုတရားဟုတ်ကဲ့လားအဲ့တော့ဒကာဓမ္မသဏ္ဍာန်ထဲမှာဘယ်လောက်ထိခန္ဓာကိုယ်ကကျဉ်းကျဉ်းတန်းတန်းပေါ်ပေါ်ဖောက်ပြန်တဲ့ခန္ဓာကဖောက်ပြန်နေပါဘောလားလို့လမ်းပြီးတော့ပထမသိရဟုတ်ကဲ့နော်ဖောက်ပြန်နေတာကဖောက်ပြန်မှသိလိုက်တော့ဒုတိယကအဲ့ဒီဖောက်ပြန်မှုသဘောကတသမတ်ထဲကပြောင်းလဲနေသလားလို့ပြန်ပြီးတတိနဲ့ကပြီးဉာဏ်နဲ့ဖောက်ထင်းပြီးကြည့်လိုက်ပါဦးခန္ဓာလေးပေါ်တဲ့ဥစ္စာအောင်ပေါ်နေပါသိလိုက်မရှိတော့မှန်ပါ
好了，牙那我牙里巴拉的没洗澡，这个不包了，牙这个不包了呢，到了这个不包了，杀出了不，古包也古熟的喏，他杀出包的，新牙也有别的个，是单位撇的，别为了那里个来单位的，不要不别，哎那，人家碰你了，人家碰你了不对。Paraman datang China pun dia masuk sana. Oh, derajat pipi derajat dari tua tu pipi boleh ini yang lain semua kerja tadi mereka kita ni aku. Lupa kan kerja ngat orang kerja ni jadi. Di nayung apa tu di sekarang kerja. Ada pun ye mati di dan kai masih tak oh. မရှိမှဉာဏ်ကလေးနဲ့တက်တက်ပဲကြည့်နေတဲ့ခြေလီအဲ့ဒါမေဃသစ္စာထိုက်နေတယ်ဟုတ်ကဲ့လားဟုတ်ပါဗျာထိုက်နေတယ်မေဃသစ္စာထိုက်နေတဲ့တွေ့တာတော့မေဃသစ္စာဘာဝနာတတ္တိတိဒါဒုက္ခချုပ်ငြိမ်းကြောင်းတရားဖြစ်မေဃသစ္စာဆိုတာလေဒုက္ခချုပ်ငြိမ်းကြောင်းမှန်တရားဖြစ်နေတဲ့တွေ့တာတော့ဒုက္ခချုပ်ငြိမ်းစေတဲ့ဉာဏ်တတ္တိတိဒုက္ခချုပ်ငြိမ်းခြင်းတည်းဟူသောនិရောဓသစ္စာကိုကျေစုပြုသွားလိမ့်မယ်ဟုတ်ကဲ့လားမင်းမြတ်သောသမုဒယသစ္စာကဒုက္ခသစ္စာကိုအကျေစုပြုပြီးတကယ်တော့ကျူစိတ်တန့်ရှင်းသောမေဃသစ္စာဘာဝနာတတိတိဒုက္ခချုပ်ငြိမ်းကြောင်းမို့လို့ဒုက္ခချုပ်ငြိမ်းခြင်းတည်းဟူသောនិရောဓသစ္စာနယ်ပယ်တွေကိုကျေစုပြုသွားမယ်နားလည်တယ်နော်ဒါဆိုရင်ဘုန်းကြီးတို့သဏ္ဍာန်ဒကာဓမ္မတွေသဏ္ဍာန်ထဲမှာအလုံးနှလုံးဖြစ်နေတခါတည်းသမုဒ္ဒရာသစ္စာနဲ့အလုံးလုံးနေတခါတည်းမေဃသစ္စာနဲ့အလုံးလုံးနေဟုတ်ကဲ့လားဒီချိန်မှာဘာသစ္စာနဲ့အလုံးလုံးနေမေဃသစ္စာနဲ့ဘာသစ္စာနဲ့မေဃသစ္စာနဲ့အလုံးလုံးနေတယ်မေဃသစ္စာဘာဝနာတတိတို့ဖြင့်ဘုရားအဆုံးအမကိုနိုင်မှတ်သားနေတဲ့အချိန်မှာလောဘဒေါသမောဟတွေမငြိမ့်နေဘူးလားငြိမ့်နေပါဗျာအကုသိုလ်တွေငြိမ့်နေတယ်ဟုတ်ကဲ့လားဟုတ်ပါဗျာဒီစိတ်နဲ့ဒီကုသိုလ်တွေကုသိုလ်အာယုန်နမိတ်ကလေးနဲ့သုတေတိကြသွားမယ်ဆိုရင်သုပတိဘဝမှာနိဗ္ဗာန်စီတော့ကုသိုလ်ရသွားရလားမှန်ပါဗျာနော်မှန်ပါသုပတိဘဝမှာနိဗ္ဗာန်စီတော့ဒါဆိုရင်မကောင်းသောအကုသိုလ်နမိတ်သုတို့ဖြင့်တည်လုံသွားခဲ့မယ်ဆိုရင်ကောဒုက္ခတိဘဝရှိစို့ဟုတ်ကဲ့လားဒုက္ခတိဘဝမှာဒုက္ခတိဘဝရှိစို့ဒုက္ခတိဘဝမှာဒုက္ခတိနိဗ္ဗာန်ရှိစို့နိဗ္ဗာန်ဟာဒုက္ခတိဘဝရဲ့အဆုံးဟုတ်ကဲ့လားနိဗ္ဗာန်ဟာဒုက္ခတိဘဝတော့မဟုတ်ဘူးနော်ဒုက္ခတိဘဝရဲ့အဆုံးနိဗ္ဗာန်ဟာဘုံဘဝမဟုတ်ဘူးနိဗ္ဗာန်ဘုံဘဝမရှိနိဗ္ဗာန်ဆိုသည်နိဗ္ဗာန်ဟာအတိတ်အနာဂတ်ပစ္စုပန်ကာလသုံးပါးကလွတ်မြောက်သောကာလဝိမုတရားမို့လို့ဘုံဘဝအရေးအတွက်မှလွတ်မြောက်သောတရားကနိဗ္ဗာန်ယခုနိဗ္ဗာန်ချမ်းသာဆိုတဲ့သဘောတတ္တိကလေးကအိုစီရတဲ့အာဟုသောကံတတ္တိကိုသောတာပတိမဉ္ဇဉ်ဘုံဉဏ်ဖြင့်ပယ်တဲ့အဂရဂာမိမဉ္ဇဉ်ဘုံဉဏ်နဲ့ပယ်တဲ့အနာဂာမိမဉ္ဇဉ်ဘုံဉဏ်နဲ့ပယ်တဲ့အရဟတမဉ္ဇဉ်ဘုံဉဏ်နဲ့မဲအတိပိဘုံပိတိနဲ့တပိပိပယ်သွားတာ။အိုစီတတ်တဲ့ကံတတ္တိတွေနာစီတတ်တဲ့ကံတတ္တိတွေသိစီတတ်တဲ့ကံတတ္တိတရားတွေကိုမေအာယုလို့ဖြင့်ပယ်တတ်ပြီးတော့နောက်ဆုံးအိုจิตနာကြီးသိခြင်းကိုဖြစ်စေတတ်သောကံသမုဒ္ဒရာသစ္စာအလုံးရောက်ပျောက်ကွယ်သွားရှာမရှိတော့ဘာကြံလိုက်တယ်တရားကိုတတ္တိတစ်ခုရှိဒီယုတ်တဲ့ဓမ္မသင်္ခါရတရားတွေဖြစ်ချင်းလက္ခဏာတက်ကိုအကက်ကမိကောင်းကြလေးစိုင်းပြီးကြည်နေတဲ့တတ္တိလေးကြည်နေတဲ့တတ္တိလေးတို့ဒါပဲတွေ့ထိုတတ္တိထဲမှာမင်းမြတ်သောစိတ်မရှိဖြူစင်တန်ရှင်းဖြူစင်တန်ရှင်းအမြဲတမ်းဖြူစင်တန်ရှင်းနေသောကုသိုလ်စေရနာတတ္တိဖြစ်တယ်ထိုကုသိုလ်စေရနာတတ္တိဘဝဤ
高松多以下在可里边，OK 啦。从出生在进了古土在地古土虽然所在地里每破每比的出，干里面干工人你嘛，包括现在变么收入，喏，包括现在变么收入，我都属于看着你罗罗你把那包呀，看着收把你把西的，你把出来白马西，看着收马西。ဒီတရားကိုမြတ်စွာဘုရားရှင်ရဲ့ဧကသာဝကကြီးနဲ့မဟာသာဝကကြီးနှစ်ပါးဆွေးနွေးတော်မူခဲ့ကြတနည်းတော့ချိန်ကာလမှာအရှင်သာရိပုတ္တရာမထေရမြတ်အရှင်မဂေါတိကထံကိုကြွလာတဲ့ညနေရောင်သောလေးပေါ့တနည်းကိုဒီလောကဗရဒမဝေစားပြီးညနေမန္တရီကျော်တော့ရှင်သာရိပုတ္တရာမထေရမြတ်ကမြတ်စွာဘုရားရှင်ဆုံးမတန်ဖိုးမဖြတ်နိုင်သောအသည့်ဒီတရားလေးတွေကိုကဂေါတိကမဟာဂေါတိကမထေရနဲ့ဆွေးနွေးရရင်တော့သိကောင်းမယ်ရှင်သာရိပုတ္တရာကြွမဟာဂေါတိကမထေရနာရောက်တော့ဂေါတိကကျမ်းမာရဲ့လားအရိယာဘုံညတ်တာပါရဲ့လားဗျာအမပါဠိညတ်တာပါလေဗျာကစီကပတိယကစီယပတိယပေါ့အနာမတနာမကျမ်းမာရဲ့ချမ်းသာတဲ့ကိုယ်တို့စိတ်ကိုပွားများခွင့်ရှိတယ်မို့လားအမပါဠိပါဗျာဂေါတိကတဲ့အဝိဇ္ဇာတည်တဲ့ပုဂ္ဂိုလ်အဝိဇ္ဇာတည်တဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်ကိုအဝိဇ္ဇာတည်နေတဲ့ပုဂ္ဂိုလ်လို့ခေါ်ရပါမလဲဗျာဒီလိုမေးတော့ဒီချို့ပုဂ္ဂိုလ်တွေကအတွန့်တက်တဲ့ရှင်သာရိပုတ္တရာဒါလေးတော့မသိဘူးလားပညာအရာအရေးတရတဲ့ပုဂ္ဂိုလ်ဒါလို့တော့မသိဘူးလားလို့မေးစရာရှိအများကြီးသိတာပေါ့တိုးတော့ဒီတရားလေးတွေဆွေးနွေးထားခဲ့တဲ့တရားလေးကနောင်သားတွေဒီတရားလေးနာပြီးတော့တိတုဉဏ်တို့ရကြပါစေလို့စိတ်ဆန္ဒဖြင့်ယဟန္တာမထေရကြီးတို့သည်ဆွေးနွေးခဲ့ကြသာသနာမှတ်တမ်းတင်ထားခဲ့ကြနော်ခန္ဓာဝကသာယုပါဠိတော်ထဲမှာမှတ်တမ်းတင်ထားခဲ့ကြအရှင်မဂေါတိကမထေရမြတ်ကလာရှင်သာရိပုတ္တရာအဝိဇ္ဇာတင်းတဲ့ပုဂ္ဂိုလ်အဝိဇ္ဇာတင်းတဲ့ပုဂ္ဂိုလ်ဆိုတာဒီရုပ်ပေါ်မှာနေစာအဖြစ်တည်နေတဲ့ဒီရုပ်ပေါ်မှာဒုက္ခအဖြစ်တည်နေတဲ့ဒီရုပ်ပေါ်မှာအတ္တအဖြစ်တည်နေတဲ့ထိုရုပ်ပေါ်မှာဒီခန္ဓာကိုယ်ကြီးရုပ်ခန္ဓာကြီးပေါ်မှာနေစာဒုက္ခအတ္တအဖြစ်ဆွဲမိနေတဲ့ပုဂ္ဂိုလ်ဟာအဝိဇ္ဇာနဲ့တည်တဲ့ပုဂ္ဂိုလ်ပဲတက္ကနာမိုင်းနားလည်ရဲ့လားနားလည်ပါဗျာဒီအခုတရားခြာနေတဲ့ခန္ဓာကြီးပေါ့တရားခြာနေတဲ့ခန္ဓာကိုယ်ကြီးဟာငြင်းငြင်းလေးမမြင်ဘူးနော်မှန်ပါဗျာဖောက်ပြန်နေတယ်မှန်ပါဗျာတို့ဖောက်ပြန်နေတဲ့သဘောကိုယုတ်တရားလို့ခေါ်တယ်မှန်ပါဗျာဒီအဘုတ်ကောင်ကြီးကိုဆိုလိုဒီမဟုတ်ဘူးမှန်ပါဗျာဟုတ်ကဲ့လားဒီ35မိသား40လေးနဲ့ခန္ဓာကိုယ်ကြီးကိုဆိုလိုဒီမဟုတ်ဘူးသူညနေလေးညင်လေးထိုင်ပန်များလာတဲ့အခါမှာသူကတောင့်တင်ညောင်းညာကြိုက်ခဲထုံချင်းပူအေးမျိုးစုံပြမှန်ပါဗျာထိုပြလာတဲ့သဘောဟာယုတ်တရားဟုတ်ကဲ့လားမှန်ပါဗျာရုပ်ပဒလက္ခဏာရူပလို့ဆိုတာကိုမှန်ပါဖောက်ပြန်သောတတ္တိရှိတဲ့တွေ့တရားသူ့ကိုဘာလို့ခေါ်လဲယုတ်တရားထိုယုတ်တရားကိုတဲ့မြဲတယ်လို့စက္ကန့်ငါယုတ်ငါအခန္ဓာနော်ချမ်းသာတယ်လို့ယုတ်ခန္ဓာကြီးကိုဆွဲကပ်နေတယ်ငါပိုင်တဲ့ခန္ဓာကြီးပဲလို့ဆွဲရင်းနေတယ်ထိုပုဂ္ဂိုလ်တဏ္ဍာထဲမှာဆွဲရင်းနေတဲ့အိစ္ဆဒုက္ခအတ္တလို့ဆွဲရင်းတဲ့ပုဂ္ဂိုလ်အဝိဇ္ဇာတည်တဲ့ပုဂ္ဂိုလ်ပဲအဝိဇ္ဇာမှီနေတဲ့ပုဂ္ဂိုလ်ပဲတဲ့ငါရှိဂေါတိကငါရှိသာရိပုတ္တရာခံစားမှုဝေဒနာပေါ်မှာမှတ်သားမှုပညာခန္ဓာပေါ်မှာ
ပြုပြင်ဆေးဆောင်မှုလုံဆောင်နေမှုသင်္ခါရခန္ဓာပေါ်မှာသိဖို့ဝိညာဉ်ရဲ့ခန္ဓာပေါ်မှာနေစာအဖြစ်တော်၎င်းဒုက္ခအဖြစ်တော်၎င်းအတ္တအဖြစ်တော်၎င်းဆွဲမိနေတဲ့ထိုပုဂ္ဂိုလ်သည်ထိုပုဂ္ဂိုလ်ရဲ့စိတ်မှာအဝိဇ္ဇာမိကပ်နေတဲ့အဝိဇ္ဇာထိုင်နေတဲ့ဝိတ္တာကြောင့်ဆင်းရဲရတယ်ငါရှိတာလေးဘုဒ္ဓကခန္ဓာ၅ပါးပေါ်မှာငါအဖြစ်တော်၎င်းငါခန္ဓာအဖြစ်တော်၎င်းငါပိုင်ဆိုင်သောခန္ဓာဟူ၍၎င်းခန္ဓာဘဝဒီပေါ်မှာလည်းအကုန်လုံးကိုငါပြအကုန်လုံးသိမ့်ပိုက်ထားမယ်ဆိုရင်ထိုပုဂ္ဂိုလ်ရဲ့စိတ်စဉ်ထဲမှာအဝိဇ္ဇာနှောမှုပိနေခြင်းကြောင့်ဆင်းရဲနေမယ်မြဲတာဆင်းရဲနေမယ်တဲ့ဘာဖြစ်လို့ကိုယ်ခန္ဓာကိုယ်ကြီးလည်းကိုကအစွဲမန်းနေတယ်ခန္ဓာဘဝဒီပေါ်မှာလည်းအကုန်လိုက်ပြီးတော့ငါဖြစ်တဲ့ရှေခံနေမယ်ဆိုရင်တဲ့နေတာမနေတော့ဒီနတ်ပြည်တော်အတ္တဒီငါဥစ္စာငါလိကပဲငါဆွဲနေတယ်ငါဒီသက်ကာယပေါ်မှာဒိဋ္ဌိတွေဆွဲကပ်နေလို့ရှိရင်ဆင်းရဲတော့တာပဲဟုတ်ကဲ့လားသက်ကာယပေါ်မှာငါဖြစ်တဲ့သိမ့်မရင်ပါဖြစ်တယ်ဆင်းရဲတို့ဆင်းရဲစေတဲ့အာဟုသောတရားတွေကိုမကန့်ကြီးအောင်တတိပဋ္ဌာန်တရားကိုလည်းကြိုင်ထားပြီးတော့မှတ်နေရင်တော့စိတ်ချမ်းသာလိမ့်မယ်မရှိတာလေးဘုဒ္ဓကအကြောင်းအမြင်ဘုဒ္ဓလည်းမရှိတရားဓမ္မကိုလည်းနာယူမသားမှုရတရားအသိလို့ပြည့်ပြည့်စုံမှုမရှိယရဏသုံးပါးပေါ်မှာလည်းညိုလေးစားမှုတရားတရားတွေဆုပ်ယုပ်ပြီးတော့နေတဲ့ပုဂ္ဂိုလ်တို့ရဲ့တဏ္ဍာထဲမှာအဝိဇ္ဇာအမြဲတမ်းထိုင်နေတယ်ကုသိုလ်အာယုတို့ရဲ့မကြုံကျင်မှုမြတ်စွာဘုရားဆုံးမတဲ့တရားတော်တို့ရဲ့ကြုံကျင်လေးမအောင်မနာယူမကျင့်သုံးအာမထုတ်ဘူးထိုပုဂ္ဂိုလ်ရဲ့စိတ်ထဲမှာအမြဲတမ်းမှာထိုက်နေတဲ့အဝိဇ္ဇာထိုက်နေတယ်ကုသိုလ်အာယုတို့ရဲ့မကြုံကျင်တဲ့ပုဂ္ဂိုလ်ပေါ့ဘုရားအဆုံးအမတို့ရဲ့လိုက်နာကျင့်သုံးမှုနည်းပါးနေတဲ့ပုဂ္ဂိုလ်ကမ္မဋ္ဌာန်းအာယုတို့ရဲ့တွေ့ကြည့်မှုနည်းပါးနေတဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာခဏခဏဆိုလို့ကျဉ်းကျဉ်းမှုအာယုတွေဖြစ်နေတယ်ဟုတ်ကဲ့လားဟုတ်ပါဘူးဒါဆိုရင်ငါရှင်ကောတိကတဲ့ဝိဇ္ဇာထိုက်တဲ့ပုဂ္ဂိုလ်ဝိဇ္ဇာထိုက်တဲ့ပုဂ္ဂိုလ်ကတော့ဘယ်လိုသဘောထိုက်တဲ့ပုဂ္ဂိုလ်ဝိဇ္ဇာထိုက်တဲ့ပုဂ္ဂိုလ်ခေါ်ပါတယ်လေရှင်သာရိပုတ္တရာထပ်ပြီးတော့မေးပြန်ထိုရှင်မှာအရှင်မသောတိကမကြီးမြတ်ကငါရှင်သာရိပုတ္တရာဝိဇ္ဇာထိုက်တဲ့ပုဂ္ဂိုလ်ဆိုတာအကျင့်ပုဂ္ဂိုလ်သည်ဘုရားရှင်အဆုံးမတော်လေးမှာကြောင်းကျင်တဲ့ဘုရားပေါ်မှာကြည်လေးစားတဲ့တရားတတ်ဒီတရားပေါ်မှာကြည်ကြုံကြည်လေးစားတဲ့တရားတတ်ဒီသံဃာပေါ်မှာယုံကြည်လေးစားတရားတတ်ဒီအယံတရားသံဃာယနာတော်မှာပေါ်မှာယုံကြည်လေးစားတဲ့တရားတတ်ဒီကုသိုလ်အယုတို့ကအမြဲမပြတ်တွေ့ထီကိုမြန်ပြီးတော့နေတဲ့ပုဂ္ဂိုလ်သည်ယုတ်တရားကိုနေဆောင်၍မဆွဲပြီးတော့ဝေဒနာသင်ညာသင်္ကာရဝိကိုလေနေစာအပြင်တော့မဆွဲကြည့်ဘူးဒုက္ခအပြင်မဆွဲနဲ့မဆွဲကြဘူးအတ္တအပြင်မဆွဲကြည့်ဘူးရသော်ပြန်ဆုံးမလို့ပြင်အမြဲမပြတ်နေရရှိတဲ့ပုဂ္ဂိုလ်တရားတရားသံဃာယနာသုံးပါးပေါ်မှာကြီးညိုမှုတရားတတ်ပြီးအမြဲမပြတ်နှုတ်မှုနေတဲ့ပုဂ္ဂိုလ်တဏ္ဍာထဲမှာလောဘတွေငြိမ်းနေတဲ့ဒေါသတွေငြိမ်းနေတဲ့မောဟတွေငြိမ်းနေတဲ့ခန္ဓာကိုယ်ညာလေးနဲ့ကြည်တိုင်းမှာမကျင်တဲ့ဒေါသလိုလားတောင်းတနေတဲ့ဆာလောမသိငြိနေတဲ့လောဘတောင်းမှုနေတဲ့အဝိဇ္ဇာမောဟထိုသောအကုသိုလ်စိတ်လောဘမှုစိတ်7ပါးလည်းမကန့်ကြီးတော့ဒေါသမှုစိတ်7ပါးလည်းမကန့်ကြီးလို့မောဟမှုစိတ်7ပါးလည်းမကန့်ကြီးအကုသိုလ်12ပါးလို့မကန့်ကြီးဘူးလို့ဆိုရင်ထိုပုဂ္ဂိုလ်ကချမ်းသာတယ်ဟုတ်ကဲ့လားဟုတ်ပါဗျာအကုသိုလ်အာယုန်ဒီမကန့်ကြီးဘူးဆိုရင်ဘာဖြစ်လဲချမ်းသာတယ်ကုသိုလ်နဲ့နေလို့ချမ်းသာတာပေါ့မှန်ပါဗျာဘာနဲ့နေလို့ကုသိုလ်နဲ့နေလို့ပါဗျာဘုန်းကြီးတို့ရောဒကာဓမ္မတွေရောယဟန်ဖြစ်လူဖြစ်မြည်ဒီပုဂ္ဂိုလ်မဆိုဘုရားရှင်ဆုံးမအာယုန်တို့ရဲ့အတွေ့အထိများနေတဲ့အခါမှာအပြင်လောကအာယုန်တွေမကန့်ဘူးမှန်ပါဗျာအာယုန်တွေမကန့်ဘူးအပြင်လောကအာယုန်ပါဗျာအာဟုသို့ဖြစ်စီတဲ့အပြင်လောကအာယုန်မှန်ပါဗျာ
လောကဆိုတာယုတ်လောကနာလောကကိုယုတ်နာလောကလို့ခေါ်ယုတ်ကိုလည်းလောကလို့ခေါ်တယ်နာကိုလည်းလောကလို့ခေါ်ထိုယုတ်နာပေါ်မှာနိစ္စဒုက္ခအတ္တအဖြစ်မတတ်ညီမှုဆိုရင်ထိုပုဂ္ဂိုလ်တို့သည်ယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ချမ်းသာမှာလားဆင်းရဲမှာလားသူတစ်ပါးအပြစ်ကိုမမြင်တော့ဘူးဟောဒီဘုရားဆုံးမအာယုတို့ရဲ့တွေးကြည့်နေတဲ့ပုဂ္ဂိုလ်တို့သည်ဘုသူအပြစ်ကိုမမြင်တော့သူတစ်ပါးကိုအပြစ်မမြင်တော့ကိုကအတိတ်ကမကောင်းတဲ့အကြောင်းတွေကျိုးစားလာခဲ့တာကိုမကောင်းတဲ့အကျိုးတွေနဲ့တွေ့ရမှာပေါ့ဟောကိုကအကြောင်းမကောင်းခဲ့တာကိုသဘောပေါက်သွားချင်ဟုတ်ကဲ့လားတရားဓမ္မတွေအကြောင်းကျိုးဆိုတာဟာပယ်လို့မရဘူးနော်ဒီနေ့အခုလိုတွေ့ကြရတဲ့ဆုံကြရတဲ့ဆိုတာကိုယ်တို့အကြောင်းရှိတယ်ကိုယ်တို့အကျိုးဖြစ်တယ်ဟုတ်ကဲ့လားဒီလိုကုသိုလ်အာရုံကုသိုလ်လုပ်ငန်းတွေနဲ့စုံစည်းခြင်းဒီကောင်းသောစုံစည်းခြင်းပဲမကောင်းမှုအာကုသိုလ်လုပ်လို့ပြီးသွားပြီးတော့စုံစည်းနေတာကြတော့မကောင်းသောစုံစည်းခြင်းမကောင်းတဲ့အကြောင်းတွေပဲစုံစည်းနေတာမကောင်းသောကာယကံတွေကျမ်းတမ်းသောကာယကံတွေကျမ်းတမ်းသောဝစီကံတွေကျမ်းတမ်းသောမနောကံတို့ဖြင့်တွေ့ကြည့်နေသောပုဂ္ဂိုလ်သည်ကိုယ်လည်းစီရင်စိတ်လည်းစိတ်ဆင်းရဲလေကိုပင်မပြီပဲစိတ်ဆင်းရဲရင်ကိုပင်မပါဗျာဟုတ်ပါကာယကဒုက္ခဝေဒနာနဲ့စေတသိက်ကဒုက္ခဝေဒနာမျိုးရှိတာကိုမှန်ပါဗျာစေတသိက်ကဒုက္ခဝေဒနာစိတ်ပင်မလိုက်ပြီဆိုရင်ကာယကဒုက္ခဝေဒနာလည်းပင်မတော့တာမှန်ပါဗျာစိတ်လည်းမှန်းတယ်ကိုယ်လည်းနှောင်းဟုတ်ကဲ့လားမှန်ပါဗျာမစားခြင်းမကောင်းခြင်းမဲခြင်းအဲ့လိုမပြောသွားလို့အစင်မပြေကဲသွားလို့လာလို့စားလို့သားလို့အစင်မပြေတော့ဘူးလို့ဆိုရင်အဲ့ဒါဘာအာယုံနဲ့အပေါင်းများတယ်အာဟုသောဟုတ်လားမကြည့်တဲ့အာဟုသောကိုတာနာမိဖြစ်ဖြစ်ညီနဲ့အကိုဖြစ်ဖြစ်မောင်နဲ့နှမဖြစ်ဖြစ်တငယ်ချင်းပေါင်းတင်ပြီးပေါင်းဝန်းကြီးလောကကိုဖြစ်ဖြစ်မကြည့်တဲ့ဘူးဆိုလိုက်တဲ့ထိုစိတ်ဒီကိုဒေါမနတာစိတ်ကိုခေါ်တာပေါ့နော်မကြည့်တဲ့တာကိုဘာလို့ခေါ်လဲဒေါမနတာဒေါသပြောခဲ့ပြီဒေါသစိတ်ဒီကိုယ့်ကိုယ်ပါဖြစ်စေတယ်အဲ့ဒါမှကိုယ်ရင်ပင်မတယ်မှန်ပါဗျာဟုတ်တယ်နော်မှန်ပါဗျာပြုလို့တဲ့မြတ်ကိုယ်ပါပင်မတယ်သူတို့ကဘာမှဖြစ်ဟုတ်တယ်နော်အဲ့တော့တစ်ခါတည်းကိုယ့်ကိုယ်ကိုလိမ္မာတတ်ဖို့လိုတဲ့တရားဓမ္မတို့မှန်ပါဗျာကိုလိုကိုခံသူလိုကိုခံမှန်ပါဟုတ်ကဲ့လားဟုတ်ပါဗျာကောင်းတာလို့မကောင်းတာလို့ကိုပဲမှန်ပါဘယ်ပုဂ္ဂိုလ်မှဘယ်ပုဂ္ဂိုလ်ကမှအပယ်လေးပုံကိုမပို့နိုင်ဘူးနော်မှန်ပါဗျာကိုပြုလုပ်တဲ့ကံတရားကအပယ်လေးပုံကိုပို့စေတယ်မှန်ပါဗျာသုဂတိဘုံရောက်တာလဲကိုပြုလုပ်တဲ့ကုသိုလ်ကံကြောင့်သုဂတိဘဝမှာနိဗ္ဗာန်စီကိုထိရောက်ရှိတော်မူကြတဲ့ပုဂ္ဂိုလ်အရိယာသူတော်ကောင်းတို့သည်မိမိတို့တန်ခါထဲမှာကုသိုလ်တက်တက်ကြိုးစားသွားကြအကုသိုလ်ဖြစ်မဲ့အလုပ်တွေကိုဝေဝေးချောင်ကျင်ကြဟုတ်ကဲ့လားအကုသိုလ်ဖြစ်တဲ့အာယုံကိုလုံးဝချောင်ကျင်ကြတယ်ကုသိုလ်ဖြစ်မဲ့အလုပ်ကိုကြိုးကြိုးချချရဘယ်လိုကုသိုလ်ရမလဲကုသိုလ်လုပ်တယ်ကုသိုလ်ဖြစ်မဲ့ပုံကိုယ်တွေနဲ့ပေါင်းတာဘယ်ပုံကိုယ်တွေနဲ့ပေါင်းတယ်ကုသိုလ်ဖြစ်တဲ့ပုံကိုယ်ကိုခြားတယ်ကုသိုလ်ဖြစ်တဲ့ပုံကိုယ်နဲ့ပေါင်းတယ်ပေါင်းတော့စိတ်ချမ်းသာပေါင်းရင်ပါဖြစ်တယ်ကုသိုလ်အာယုံနဲ့ပေါင်းရင်ပါဖြစ်တယ်စိတ်ချမ်းသာတော့ကိုယ်လည်းချမ်းသာဟုတ်ကဲ့လားအကုသိုလ်အာယုံနဲ့ပေါင်းရင်စိတ်ဆင်းရဲစိတ်ဆင်းရဲရင်ကိုယ်လည်းဆင်းရဲဟုတ်ကဲ့လားဆင်းရဲနေတဲ့စိတ်ဟာချမ်းသာဒီဆင်းရဲစေတဲ့စိတ်စေတသိက်တို့ဒီပုဂ္ဂိုလ်ကိုပင်မလို့လည်းပေါင်းဝန်းကျင်လည်းပင်မစေတယ်မို့လားသမုဒိယသစ္စာကိုအရင်ခံထားတဲ့တွေ့ကြရောဒီဘာသစ္စာဖြစ်နေလဲပစ္စုပန်မှာပဲသမုဒိယဒုက္ခသမုဒိယထပ်နေတယ်မို့လားတကယ်လို့များသမုဒိယဒုက္ခသမုဒိယဒုက္ခသမုဒိယနေတာသူစေအကုသိုလ်စိတ်နဲ့သုတိတွေကြသွားမယ်ဆိုရင်သုတိနောက်ပရိသတ်တွေလုပ်ပြီမှန်ပါသုတိတွေဖြစ်ဆိုရင်အသက်ကြီးတာအသက်ငယ်တာမရွေးဘူးနော်မှန်ပါဗျာကံပေးတလောက်ကနေရမယ်လေ
càng khá tao là gì à mẹ ok nào bảo bạn chỉ đâu để số ra cũng đủ cảm đi thôi bây giờ đi à để thì sau gì cha đi cái gì tụi cha này đeo thế còn này thà bảo bạn đấy là mặt trăng tiền ngọc ai cũng tụi gì đi cứ suy thì sao cũng thì sau lúc đó là đó cái gì ăn đâu vậy nó cái gì cũng lúc đó là thôi cái gì cũng cho những cái đi đó thằng nào đi cho đi đó cái ăn đi hobby cái ăn là lúc đóဖြစ်နေပြန်ရောဓမ္မဒုက္ခဖြစ်နေဟုတ်ကဲ့လားဒီနေရာကမှဘုရားရှင်ရဲ့သတိသုံးမယ်တန်ဃာတော်ရဲ့သတိသုံးမယ်တန်ဃာတော်တွေကြွတော့တရားစကားတရားအသားလေးကြားနိုင်တယ်တွေ့တာကြောင့်ဟောဘုရားတရားတန်ဃာယရဏသုံးပါးကိုပူဇော်တာလေးရောက်ပြန်ရောဟုတ်ကဲ့လားကုသိုလ်ထိုက်တဲ့စေတနာဘာထိုက်တဲ့စေတနာကုသိုလ်ထိုက်တဲ့စေတနာယရဏထိုက်တဲ့ကုသိုလ်ဘာထိုက်တဲ့ကုသိုလ်ယရဏထိုက်တဲ့ကုသိုလ်ပါအဲဒါယရဏတရားယရဏသံဃာယရဏထိုက်တဲ့ကုသိုလ်တို့ယရဏထိုက်တဲ့ကုသိုလ်စေတနာသရမြတ်တို့သည်လောဘငြိမ့်စေတတ်ပါသည်ဒေါသငြိမ့်စေတတ်ပါသည်မောဟငြိမ့်စေတတ်ပါသည်လောဘဒေါသမောဟငြိမ့်ရင်ချမ်းသာတယ်လောဘဒေါသမောဟတရားတို့ပဲလုံးဝပြီးနေတဲ့ပုဂ္ဂိုလ်တို့သည်ဆင်းရဲတယ်ဟုတ်ကဲ့လားဟုတ်ပါဗျာဒီနေ့မြတ်စွာဘုရားရှင်ကဘုရားရဲ့ဆုံးမတရားတော်မြတ်တို့ကိုဧကသာဝကကြီးဒီမဟာသာဝကကြီးဆောင်းတယ်တို့ဧကသာဝကမဟာသာဝကမထေရကြီးများကဘုရားဆုံးမကိုယူဆောင်ပြီးတော့တဆင့်ဘုန်းကြီးတို့ပုဂ္ဂိုလ်တွေတရားဓမ္မတို့ပုဂ္ဂိုလ်များကိုဟောပြီးဟုတ်ကဲ့လားဟုတ်ပါဘူးတဆင့်ပြီးပြန်သွားအောင်ဟုတ်လားလွန်ခဲ့တဲ့2500ကျော်လောက်ကဧကသာဝကကြီးမှာသာဝကကြီးနှစ်ပါးတရားဆွေးနွေးခဲ့တာလေးတွေဒီနေ့ဘုန်းကြီးတို့မော်လမြိုင်မြို့မှာဟောဒီပြိဿတွေနာယူခွင့်ရတယ်။ဒါဘုရားဆုံးမဟုတ်ကဲ့လားဟုတ်ပါဘူး။အဲ့တော့မြတ်စွာဘုရားရဲ့ဆုံးမကိုနာယူခွင့်ရတဲ့ပုဂ္ဂိုလ်ဒီစိတ်ကြီးပူလောင်သလားငြိမ်းအေးသလားငြိမ်းအေးပါဗျာ။ငြိမ်းအေးရှိဘယ်ပုဂ္ဂိုလ်မဆိုဟုတ်ကဲ့လားဟုတ်ပါဘူးရေးကြည့်တာနှလုံးသွင်းမှန်ဖို့လိုတယ်ပေါ့ဗျာမှန်ပါဗျာနှလုံးသွင်းမှန်ရင်ကုသိုလ်ဖြစ်တယ်မှန်ပါနှလုံးသွင်းမှားရင်တော့အကုသိုလ်ဖြစ်တယ်မှန်ပါဗျာတခါတည်းတရားလေးကြီးဟောပြန်တော့တချို့ပုဂ္ဂိုလ်ရဲ့နှလုံးသွင်းမှားယွင်းကုန်တယ်ဘယ်သူစောင်းဟောတယ်မသိငါစောင်းဟောသလားမသိဘယ်သူစောင်းဟောသလားမသိစသည်အဖြစ်မှန်ပါဘုန်းကြီးတို့ကအဲ့ဒါတော့မဟုတ်ဘူးဓမ္မဒိဋ္ဌံပဲဟောတာပုဂ္ဂိုလ်ကအာယုံမပြုဘူးဘုန်းကြီးတို့စိတ်ထဲမှာဓမ္မကိုပါအာယုံပြုတယ်ဘုရားရှင်ကပြောတယ်ပုဂ္ဂိုလ်ကိုအာယုံပြုဟောရင်မင်းတို့မှားတယ်ကွာဓမ္မကိုအာယုံပြုပြီးတော့ဟောရင်မှန်တယ်ချမ်းသာတယ်ဟုတ်တယ်လားဟုတ်ပါဘူးဓမ္မတွေတရားသဘောတရားတွေတရားဆိုတဲ့ကုသိုလ်စေနာကဒီယုတ်ဉာဏ်ကြီးခန္ဓာကိုယ်ကြီးမှာသင်္ချားနေတဲ့သဘောတက်ကလေးကိုမှအာဟုသူတွေမကန်ကြီးအောင်ဟုတ်ကဲ့လားမိမိရဲ့ယုတ်ဉာဏ်အစဉ်မှာအာဟုသူတွေမကန်ကြီးဘူးဆိုရင်ဒီစုပါမှာပါဖြစ်နေတယ်ချမ်းသာတယ်တန်တရာမှာလည်းပဲချမ်းသာစေတတ်တယ်ဘာအာယုနဲ့ပေါင်းလို့လဲအယံဘလောရှင်မဂေါတိကမထေရကြီးကရှင်အတာရိပုတ္တရာမစီတဲ့ကိုငါရှင်တာရိပုတ္တရာဝိဇ္ဇာဉာဏ်ထိုက်တဲ့ပုဂ္ဂိုလ်ဝိဇ္ဇာဉာဏ်ထိုက်တဲ့ပုဂ္ဂိုလ်ဆိုတာယုတ်တရားပုံမှန်သောလောဝေဒနာတရားသင်္ခါရဝိညာဉ်ပုံမှန်ခန္ဓာ၅ပါးယုတ်တဲ့ဓမ္မသင်္ခါရတရားတို့ပုံမှန်သမုဒိယသစ္စာမထိုက်အောင်ဒုက္ခသစ္စာပုံမှန်မေဃသစ္စာထိုက်အောင်ဒုမေဃသစ္စာထိုက်တဲ့နိရောဓသစ္စာဉာဏ်ပေါ်လွင်အောင်လုံးကနေမယ်စည်နေမယ်ပေါ်များနေမယ်အာထုံနေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တဏ္ဍာမှာဘာသစ္စာထိုက်နေပြီလဲမေဃသစ္စာထိုက်တယ်ဝိဇ္ဇာဉာဏ်ပေါ်နေတယ်ဝိဇ္ဇာထိုက်တဲ့ပုဂ္ဂိုလ်ပဲဒါဆိုရင်တရားဓမ္မတွေသဘောပေါက်ပြီပထမစကလုံးကဘုရားရှင်ကဘုရားဆုံးမတရားကိုရှင်သာရိပုတ္တရာမထေရမြတ်ကိုရှင်မဂေါတိကမထေရမြတ်ကငါရှင်သာရိပုတ္တရာဘုရားဆုံးမနဲ့မယဉ်ကျေးဘူးမြတ်စွာဘုရားဆုံးမတရားတော်မြတ်တို့၏နာယုံမသားမှုမရှိဘူးဘ
ya suma gomali mesa nani mata mamashida pagoro tananema amena awiza kainile awiza dene pagodi yopoma ngaswede wirina tinya tingara wima ngaswede yo wirina tinya tingara wima nisa tuka ada abya amema yepalo yepani tinya usiyede okay ka siyede ayone pangdi nigede chino siyede abudu ayo nyaka Dogari Baba Yao Si That Day. See a teacher, Kankamudia, the Zaka, Bebo, that day. Haji Kari Mokara, Beaji Suman, and we did a pair Suman, and you did a pair Suman, the Yara Medogo. Nadi Bala, that singing one out of a yan, and Boko Yana, and Boko. I am Boma in your look. I am Boma, the Langa Boma, you can do with Boma. Yogi Lita, and Drabian, and Diwali, and Boko, Tananema, Bata. Waiza Fake, Waiza Neda Bogodi, Anisa go, Anisa lo mine, Doga lo mine, Aneta, Waneta lo mine. Okay now. And yes, see, Mabay, Assumia that the Kananga Poma, Secane, Pibi and Secane, Penny, Doga de Savana, Matibula. Okay, Yana, Doga Modi, Yana, Dobanio, Yana, Dobanio, the Camille, Ribarana, Ayamo, Zedi, Waiza, Waiza, Doga de Salobacha Bita. Amundia desa beni de mega desa pati or Niroda desa nepego nyanga new kindly dami ena wisa. Okay now. Okay, Ayana Devana Mudia and Devanio, the Ayana Devanio, the company, Beribra, Ayana, Ayamu, Zedi, Awisa. Awisa, Dura, desa Pacha Madibu. Amundia desa Payama Madibu, Mega desa Poya, Malemadi, Niora, desa Yamabuya, Malemadibu. Together, among Lidego, Matida, Aweda, China, Bogo, the CMA, Aweda, China, Bogo, Bagit, Weda, China, Bogo, the China, and Buddha, Tananema, CSG, the Ago, Mandana, we got Chongin. Although this is an Aweda, Yoga, this Atao, Yoga, this Alomaya, Keka, Amodia, this Abeda, and Keka. Mega this are Pomia, Niroda, this are the Kanda Bergo, Ayadi Domia, Landia, Yamabuya, Bago, Yellow, Yaya Sudaya, Goya, the Taumi, Sweat, and